အားလုံးပဲမင်္ဂလာပါ UK Match Day ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ်ဆိုတော့မနေ့ညကကစားခဲ့တဲ့ဥရောပရဲ့ထိပ်တန်းပွဲစဉ်တွေထဲမှာစိတ်ဝင်စားစရာပွဲအများကြီးရှိတဲ့အထက်စပိန်ဘက်မှာဆိုရင်တော့စပိန်စူပါကပ်ပွဲတွေကစားခဲ့တဲ့အဲ့ဘက်မှာစပိန်စူပါကပ်ရဲ့ဗိုလ်လုပွဲအဖြစ် Athletic Club Bilbao နဲ့ Barcelona အသင်းတို့စဗီယာရဲ့ကွင်းကစားခဲ့တယ်တခါလာလီဂါဘက်ပြီးတော့စပိန်ပြီးတော့ဂျာဒီစီးရီးဘက်မှာလည်းထိပ်တိုက်ပွဲဖြစ်အီတလီဒါဘီဖြစ်အင်တာမီလန်နဲ့ဂျူဗန်တက်စ်တို့ရဲ့ပွဲကစားခဲ့တယ်တိုက်ဆိုင်သွားနဲ့ပဲနမဲချိုစူပါဆာနှစ်ယောက်ဖြစ်တဲ့ခရစ္စတီယာနိုရိုနယ်ဒိုရောလီယိုမက်ဆီရောနှစ်သင်းလုံးရှုံးပွဲတွေ့ရတယ်ဘာဆိုနာသင်းကစဗီယာကွင်းမှာကန်တဲ့ Athletic Club Bilbao နဲ့ပွဲဘလူပွဲမှာသူတို့အနေနဲ့ဥဆောင်ရဲ့ပါနဲ့နှစ်ကြိမ်တိုင်ဥဆောင်ခဲ့ပြီးမှAthletic Club Bilbao ကနောက်ကလိုက်စားခဲ့ပြီးတော့3-2နဲ့အချိန်ပေါ်မှာနိုင်သွားတယ်။ဘာဆိုနာအသင်းကဒီနေ့ပွဲမှာဒီဘယ်လိုပြောမလဲ 4-3-3 formation မှာ Messi, Antoine Griezmann တစ်ဖက်က Dembele တိုက်စစ်အတွက်ခန်းစစ်ကတော့ဘယ်လိုပြောမလဲ Araujo ရဲ့တစ်ဖက်က Clement Lenglet ဒီ Sergio Dest နဲ့ဒီဘက်က Jordi Alba ကွင်းလယ်မှာတော့ဒီ Sergio Busquets နဲ့ဒီဘယ်လိုပြောမလဲPatri ရဲ့ပြီး Frankie De Jong ရဲ့ကစားတယ်ဒါပေမဲ့ခက်တာကပြဿနာကဘာလဲဆိုတော့ Athletic Club Bilbao ဟာ physical game ကစားလို့ Barcelona အသင်းကစားသမားတွေကိုစွာပြီးကစားတယ်အမှားတွေလုပ်အောင်အချိန်ချင်းကြိုးစားတယ်ဒါဟာသူတို့ရဲ့ game plan ပဲအထူးဖြင့်ပထမပိုင်းတုန်းကဆိုရင် Raul Garcia ပွဲအတွင်းမှာရှိတုန်းက Raul Garcia အပါဝင်နောက်ပိုင်းဝင်လာတဲ့ကစားသမားတွေနောက် Barcelona အသင်းရဲ့အဓိကပြဿနာကတရားဒီလုံးမှာ Ronald Koeman လက်ထက်မှာခန်းစစ်ပိုင်းအားနည်းမှုတဲ့အထူးဖြင့် set piece တွေကိုခုခံကာကွယ်တဲ့အပိုင်းမှာအခုချိန်ဒီလုံးဝကိုပြင်ဆင်နိုင်ခြင်းမရှိတာပါ Athletic Club Bilbao ရသွားတဲ့ twin goal တွေသူတို့ရဖို့လုပ်သွားတဲ့ twin goal တွေသူတို့ဖန်တီးသွားတဲ့အခွင့်အရေးတွေဟာ Barcelona ရဲ့အမှားဖြစ်တဲ့ set piece ကိုပဲသူတို့အခွင့်အရေးယူသွားတာဒီ Barcelona အသင်းကဘယ်လိုပြောမလဲဒီနေ့ပွဲမှာအရန်ကိုကျွန်တော်တို့ကြည့်ဘူးမြပါဆိုတော့မှဒီနေ့ပွဲဟာတော်တော်ကိုညံ့တယ်ဥဆောင်ကိုတွေသွင်းနိုင်ခဲ့ပေမဲ့တကယ်တမ်းကျတော့ Athletic Club Bilbao ကပို့ပြီးတော့အနိုင်လိုချင်တယ်ပို့ပြီးတော့ကြိုးစားတယ်ပို့ပြီးတော့ up and down run နဲ့ hard working လုပ်တယ်တကယ်ကို pressing game ကစားတဲ့အခါမှာ Barcelona အသင်းက sideway football ပဲသွားတယ်ဒါကန်ကောင်းထောက်မှလို့ Antoine Griezmann ကဒီဖွင့်ကိုရတယ်နောက်အဲ့ချိန်မှာအဖွင့်ကိုရပြီးပထမပိုင်း2မိနစ်အကြာပဲမိနစ်40မှာအဖွင့်ကိုရပြီးတော့2မိနစ်အကြာမှာနောက်တန်းနေရဲ့အမှား Jordi Alba ရဲ့အမှားကနေပဲဒုတိယကိုခြေပါကိုပြန်ပေးလိုက်ရတယ်အဲ့ဒါနဲ့ 1-1 ဖြစ်သွားတယ်ပထမမှာဒုတိယပိုင်းမှာတောက်လျှောက်အပြန်လန်ကစားရင်းကBilbao က Raul Garcia ခေါင်းတိုက်လို့ 2-1 ဖြစ်သွားတယ်ကန်ဆိုးသွားတယ်ပဲလူဂျူမိုးဖြစ်သွားတယ်ဒါပေမဲ့ပြောချင်တာက Barcelona အသင်းအားနေတဲ့ဖြတ်တင်ဘောတွေ sub piece တွေကိုပဲဒီဘယ်လိုပြောမလဲ Bilbao ကတောက်လျှောက် looking for လုပ်တယ်ဒါကိုမပါနဲ့တာက Barcelona ကစားမတွေသူတို့အသင်းကဒီဘောသေးတွေထောင်းကန်ဘောတွေ sub piece တွေကိုဖျက်ထုတ်တဲ့အပိုင်းမှာအမတန်အားနေဆိုတာသိရနေသူတို့အသင်းကဘာလဲအချိန်ချင်းအခါခါ area ထိပ်မှာဒီ free kick တွေပေးတယ် penalty ဒီ area ထိပ်မှာအမြဲတမ်း danger လုပ်တဲ့နေရာမှာပေးတယ်အဲ့ဒီဟာကိုပဲကောင်းကောင်းအခွင့်အရေးယူသွားပြီးတော့ဒါဘာဆိုနာအသင်းကိုအသုံးချသွားတယ်ဒါပထမပိုင်းမှာဒီ Griezmann သွင်းပြီးတော့42မိနစ်မှာဟိုဘက်ကဒီOscar Marcos ကိုချေပါပြီးတော့1-1 ဖြစ်သွားတယ်ဒါဒုတိယပိုင်းမှာဒီ58မိနစ်မှာ Raul Garcia ခေါင်းတိုက်ပေမဲ့လူဂျိုမိုးဖြစ်ခဲ့တယ်ဒါပေမဲ့89မိနစ်မှာဘာဆိုနာဘက်က Jordi Alba ပေးတာကနေတစ်ဖက်ကဘယ်လိုမလဲ Antoine Griezmann ပိတ်သွင်းလို့ 2-1 ဖြစ်သွားတယ်โอเคဒါဆို2ဂိုးလေးရပြီလက်ကျန်ကလည်း12မိနစ်လောက်ပဲကျန်တော့တဲ့အချိန်နောက်ဆုံးမိနစ်ပေါ်မိနစ်90ပြည့်ကန်ဒီမှာမလိုလားအပ်တဲ့ဖောင်းပြစ်ဒဏ်ပေါ်ပြီးရကနေနောက်ထပ်တစ်ချိန်အမှားအဲ့ဖောင်းကနေပဲဒီဘောသေးပြစ်ဒဏ်ပေါ် side piece ကနေပဲနောက်ထပ်တစ်ခုပေးရတယ်ပွဲအတွင်းမှာပေးလိုက်ရတဲ့ထောင်းကန်ဘောတွေ free kick တွေအားလုံးဟာဘာစီလိုနာကိုပေးရလို့နေပါကြီးပဲဒါဟာဘာဆိုနာအသင်း Ronald Koeman အသင်းကအမတန်ညံပြင်းလို့နေအပိုင်းပြတကယ်ဆိုရင်သူ့ရဲ့ခံစစ်ပိုင်းမှာ Araujo, Clement Lenglet ဟောကဘောအရက်မြင့်တဲ့ကစားမတွေဖြစ်ရသားနဲ့ခေါင်းကိုရှင်မတိုက်နေတာအပြဿနာကdefending ပိုင်းမှာလည်းအရန်ပူဝါဖြစ်တယ်အဲ့ပေးလိုက်ရတဲ့ဂိုးကလည်းအမှန်တိုင်းပြောရင်သူ့ရဲ့ Jordi Alba ရဲ့အမှားကနေနီယာပို့စ်မှာအမှားလုပ်နေရကနေထပ်ပေးလိုက်ရတယ်ပြီးတဲ့အချိန်မှာဒီတစ်ဖက်က Bilbao ကစားမတွေကလည်းအရန်ပါနေတယ်ဖောင်းဖြစ်လိုက်မဲ့နေရာတိုင်းမှာသူတို့လှဲချတယ်ဖောင်းဖြစ်တဲ့နေရာတိုင်းမှာလှဲချပြီးတော့သူတို့ကပနဲ့ယူသွားတယ်ဘာဆိုနာအသင်းကတော်တော်ကိုညံပြင်းပါတယ်ဒါဒီမိနစ်90မှာ2-2သေးကြပြီးတော့အချိန်ပိုစပြီးတော့4မိနစ်ကြာမှာပဲ Inaki William ပေါ့တပွဲလုံးမှာဒုက္ခပေးနေတဲ့ Inaki William ကတကယ့်ကို quality ကိုသွင်းသွားတာဒါပေမဲ့ပြဿနာကဘာလဲဆို Inaki William ရတဲ့အတိုင်းမှာဘာဆိုနာကစားမတွေကသူ့ကိုကန်ခွင့်အမြဲတမ်းပေးတယ်
အချင်းချင်းအခါခါပေးတဲ့ခါမှာသူ့ရဲ့လှလှပပကန်သွင်းမှုပါပဲကိုလိုမာအန်ဒရီတက်စတီကမတက်နိုင်ဘူးဘာဆိုနာဘက်ကခြေပါကိုရဖို့ဂရစ်မန်တစ်ချိန်လောက်ရတာကလွဲရင်တကယ့်ကိုစိတ်ပြက်စရာခြေစွမ်းရော်နယ်ကူမန်ဟာဘာဆိုနာအသင်းရဲ့ wrong time မှာရောက်လာသလိုအမတန်စိတ်ပြက်ဖို့ကောင်းတဲ့ဘာဆိုနာရဲ့ခြေစွမ်းကိုတွေးခဲ့ရတာပါနောက်ပွဲပြီးကန်ဒီမှာပဲမိနစ်100နဲ့ဒီ20အပြည့်မှာပဲလီယိုမက်ဆီကဘာဒီဘယ်လိုပြောမလဲပြစ်ဒဏ်ကျူးလွန်ခဲ့လို့တစ်ဖက်ကစားမကိုလက်နဲ့ကိုတီးလေးရောက်လုတ်ခဲ့တဲ့အတွက်ကြောင့်သူ့ကိုဓာတ်ရိုက်အနီးကပြခတ်ခဲ့ရတယ်ဒါဟာမက်ဆီအတွက်လည်းကစားမဘွားဘာဆိုနာအသင်းမှာ953ပွဲမှာပထမဆုံးအနီးကပြတယ်မက်ဆီလည်းညံ့နေဘာဆိုနာတသိန်းလုံးမှာဒီဘယ်လိုလဲစာဂျီဘယ်လိုလဲဖရန်ကီဒီယောင်ရဲ့တစ်ဖက်ကဒီဖရန်ကီဒီယောင်ရဲ့ဒီဂျိုဒီအေဘာရဲ့ဒါပေမဲ့ဂျိုဒီအေဘာရဲ့ဖူဝါ defending ကလည်းသူတို့နှလုံးလုံးချီပါကိုပေးလိုက်တာဒါပေမဲ့ဘာဆိုနာအတွက်တော့တကယ့်ကိုထိုက်တယ်နဲ့စိတ်ပြက်စရာအရှုံးပဲတစ်ဖက်မှာတော့ဒီ Athletic Club Bilbao ရဲ့ကြိုးစားအားထုတ်မှုတကယ့်ကို hard working ပြီးတော့သူတို့ရဲ့ game plan ကိုကဘာဆိုနာကစားမတွေကိုစွာပြီးကစားတယ်အမတန်လို့အောင်လုပ်မယ်ပြစ်ဒဏ်မိုးတွေကျူးလွန်ခံရအောင်အချိန်ချင်းအကွက်စင်အောင်ကစားခဲ့တယ်ဒါပေမဲ့ဒါသူတို့ရဲ့ view ဟာပဲအဲ့ view ဟာနေပဲသူတို့အကောင်းဆုံးထိုက်တဲ့တဲ့နိုင်သွားတယ်ဒါသူတို့အတွက်တော့ Spain Super Flag ကို3ချိန်မြောက်ရပါမယ်ဘာဆိုနာအသင်းကတော့နောက်ထပ်တစ်ချိန်ဒါစူဖလာတွေနဲ့လွဲချော်တာပါဒီတစ်ဖက်ကစပိန်ကိုပါဒရီဖလာပိုလ်ပွဲမှာဗလန်စီယာကိုရှုံးပြီးကြတဲ့ကဒါဖလာမရတာ2နှစ်ရှိပြီဒါရိုနယ်ကူမန်အတွက်လည်းဒီပုံစံတိုင်းဆက်သွားရင်လာလီဂါလည်းမရနိုင်လို့ချန်ပီယံလိလည်းသူတို့ထွက်ရမှာဘာဆိုတော့ဘာဆိုနာအသင်းဟာအမတန်ဖူးဝဖြစ်လို့နာပါတစ်ဖက်မှာစူပါစတာမက်ဆီကအထောက်ခံရပြီးဘာဆိုနာရှုံးသွားတဲ့အချိန်နောက်ထပ်စူပါစတာဖြစ်တဲ့ခရစ္စတီယာနိုရိုနယ်ဒိုကတော့ဂျူဗန်တက်စ်ကအဝေးကွင်းမှာအဓိကမဟာပြိုင်ဘက်ဖြစ်တဲ့ဒီအင်တာမီလန်ကိုရှုံးသွားတယ်ခွန်တေရဲ့အသင်းကဒီနေ့ပွဲမှာတော့တေချာပြင်ဆင်ထားတယ်3ဘက်မှာတော့ရှခရီညာရဲ့ဒီဘရာရဲ့တစ်ဖက်ကဘတ်စတိုရီရဲ့3ယောက်ကိုကွင်းလယ်မှာဟာကမီရဲ့ဘရလာရဲ့ဒီဘရိုဆိုဗစ်ရဲ့အာထိုရိုဗီဒါနဲ့အရှလီယန်ကစားပြီးတော့တိုက်စစ်ပိုင်းမှာတော့လူကာကူနဲ့လူထာရိုမာဒီနဲ့ကစားတယ်ဂျူဗန်တက်စ်ကတော့အခုဒီဘာလာဒန်ရနေတော့ရိုနယ်ဒိုဒီဘာလာမော်ရတာထွက်လာပြီးတော့အောင်ရမ်ဇေတို့အဒရီယာရော်ပီယက်စ်တို့ဘန်တာကိုချီစာကစားတယ်ဗျာဒီနေ့ကတော့ဂျူဗန်တက်စ်က4ဘက်ကစားခဲ့တယ်ဒီခါလေးကျွန်တော်နားမလည်တာကဂျူဗန်တက်စ်ကအာထိုမဲလိုတို့တကယ် quality ကစားသမားတွေအများကြီးရှိပါရဲ့နဲ့တခါလာလေဒီဘန်တန်ကိုဘာညာဒီကစားသမားတွေကြီးပဲကစားတဲ့အခါမှာဂျူဗန်တက်စ်ကဖီယာလိုရဲ့ပုံကိုလည်းကျွန်တော်နားမလည်တော့ဘူးဒါအင်တာမီလန်ကအမှန်တိုင်းပြောရင်ဒီပွဲကြီးတွေမှာ deliver မလုပ်နိုင်တဲ့အချိန်ဒါသူတို့အတွက်တကယ်ကိုအရေးပါတဲ့အချိန်စောစီ9ရသွားတယ်လည်းပါတယ်12မိနစ်ထဲမှာပဲပြီးလိုက်ရတဲ့ဒီအာထိုရိုဗီဒါရဲ့9ကြောင်ပဲပွဲကအစောကြီးတွေကအင်ရှင်ကဥဆောင်ကိုရထားတယ်အဲ့ဒီ9တွေကိုပဲအင်တာကထိန်းနေမှာ52မိနစ်မှာဒီဘယ်လိုမှနီကိုလိုဗီဗရေလာကတကူထပ်သွင်းလို့2-0ဖြစ်သွားတယ်။နောက်ဂိုးပြတ်တဲ့အချိန်မှာလုံးဝကိုဂျူဗန်တက်စ်မှာအန်ဆာမရှိဘူး။အဓိကပြဿနာကဘာလဲဆိုတော့ခရစ္စတီယာနိုရိုနယ်ဒိုနဲ့တစ်ဖက်ကဒီဘယ်လိုပြောမလဲမိုရာတာတို့2ယောက်ပဲရှိတိုက်စစ်မှာကွင်းလေကဘောလုံးလုံးဝကိုမထွက်တာ။ဘောလုံးပေးပို့မှုလည်းမရှိဘူးထွက်မှုလည်းမရှိဘူးကြိုးစားအားထုတ်မှုလည်းမရှိဘူး။ဒီ sideway football ပဲ sideway သူတို့ကလည်းမနေ့ကပွဲမှာတော့ဘာဆိုနာနဲ့ဂျူဗန်တက်စ်ကတပုံစံနဲ့ပဲညီကိုပဲ sideway football တကယ်ဖူဝါဂိမ်းပဲဒါအန်ဒရီပီယာလိုအနေနဲ့နီးပြတယောက်အနေနဲ့တကယ်ကိုလိုအပ်နေသေးတယ်ဒါတကယ် quality ဘာမှမရှိဘူး position ရတော့ဒီဂျူဗန်တက်စ်က52ရာခိုင်နှုန်းရပါမယ်အင်တာမီလန်ကဒီပွဲမှာစုစုပေါင်းဂိုးသွင်းကို15ချိန်ရတယ်ဗျာ15ချိန်ရတယ်ဂိုးပေါက်ကန်သွင်းမှု6ချိန်ရတယ်ဂျူဗန်တက်စ်က6ချိန်ပဲရတယ်ဒီပွဲလုံးမှာပြောချင်တာကquality လဲကွာတယ်ဗျာဂျူဗန်တက်စ်ကအရေးချင်းရှိတဲ့ကစားသမားတွေရှိပေမဲ့ဒါလက်ရှိအနေထားရဒီဘယ်လိုပြောမလဲဒီအန်တိုနီယိုကွန်တီရဲ့အသင်းကိုလုံးဝမရှိနိုင်ဘူးခြေစွမ်းရရောစိတ်တက်ပိုင်းဆိုင်ရာရောဂျူဗန်တက်စ်ကစားသမားတွေကအနိုင်ရလို့ခြင်းစိတ်ပြင်းပြမှုလည်းမရှိဘူးရှေ့မှာကအခုဘာဖြစ်နေလဲဆိုတော့မိုရာတာနဲ့ရိုနယ်ဒိုပဲရှိတယ်ကွင်းလေက Rabiot ကိုဘန်တန်ကိုခီဇာရောဒီအောင်ရမ်ဇီကို၄ယောက်လုံးက nothing ဒီကြားထဲမှာသူ့အနေနဲ့တကယ် quality ကစားသမားတွေရှေ့ခါမှာမကန်နီတို့ကိုလိုဆာဖီစကီတို့ဒီဘန်နာဒက်စကီတို့ဝင်လာပေမဲ့လည်းဘာမှမလုပ်နိုင်ဘူးခြေစွမ်းလဲကွာတယ်ဒါဂျူဗန်တက်စ်ကနေဒုတိယပိုင်းမှာဆိုမိနစ်50ကျော်မှာတွေကသူ3ယောက်လုံးလေးတယ်နော်ဒါပေမဲ့အဲ့3ယောက်လုံးကလည်းဘာမှ impact မဖြစ်လို့ရိုနယ်ဒိုလည်းတိုင်ပတ်ကျွန်တော်နားမလည်တာကဒီဖျားနစ်နဲ့ဒီဘယ်လိုပြောမလဲအာထိုမဲလိုကိုလဲပြီးတော့နှစ်သိန်းလုံးကဘာမှမလုပ်ကြဘူးနော်ဖျားနစ်ကိုလည်းဂျူဗန်တက်စ်ကဘာဆိုနာကမကြိုက်လို့အရင်မှာထားရတယ်တစ်ဖက်ကအာထိုမဲလိုကိုလည်းဂျူဗန်တက်စ်ကလက်ရှိဖီယာလိုကမကြိုက်လို့သူ့အရင်ထားရတယ်ဆိုတော့တန်း60-90တန်တန်ဖိုးတက်မှတ်ပြီးတော့အပြောင်းရွှေ့အကြီးမားကြီးလုပ်ခဲ့တဲ့ဂျူဗန်တက်စ်ရောဘာဆိုနာရောဟာလုံးဝကိုမလဲကြဘာမှကိုမသုံးကြဘူးဘာဆိုနာမှဖျားနစ်ကိုသုံးပေမဲ့အာထိုကပါလိုက်မပါလိုက်ပြဿနာကအဲ့ဒါဖြစ်နေဆိုတော့ဒါသူတို့အခုလက်ရှိဆိုရင်ဒီဂျူဗန်တက်စ်ကဒီနေ့ပွဲမှာသူတို့ရှုံးသွားတဲ့အတွက်ဘာဖြစ်သွားလဲဆိုတော့ဇီယာထိတ်က AC မီလန်ကရမှတ်40အင်တာကလည်းရမှတ်40ဒါပေမဲ့ဂျူဗန်တက်စ်ကအင်တာနဲ့ AC မီလန်နဲ့အမှတ်တူ33မှာဆိုသူတို့9မှတ်ကွာနေတယ်
AC မီလန်သားနိုင်ပွဲရရင်သူတို့က10မှတ်ထိกว่าမှာဆိုတော့9နှစ်စတိုက်စီးရီးချန်ပီယံဖြစ်ထားတဲ့ဘယ်လိုပြောမလဲဒီ Juventus အတွက်ဒီယာဒီမှာစီးရီးချန်ပီယံဖြစ်ဖို့ဆိုတော့တော်တော်ကိုခက်တယ်ဒါဟာ Juventus ကတော်တော်ကိုပူဝါဖြစ်တဲ့လက်ရှိအနေထားမဖြစ်နိုင်ဘူးဒါဒီတော်တော်ကိုအခြေအနေဆိုးနေတယ်တစ်ဖက်မှာလည်းဒီအသင်းတိုင်းကိုခြေစွမ်းပြဂိုးတွေသွင်းနေတဲ့ Atlanta ကအင်ကွင်းမှာ Genoa ကိုတီးကြတယ်ဘသူကထင်မှလဲ Atlanta တီးကြမယ်လို့ဒါပေမဲ့ Atlanta ဟာစိတ်ပြက်စရာနဲ့တီးကြပြီးတော့ Napoli ကတော့ Fiorentina လို့အသင်းကောင်းတစ်သင်းကို6ဂိုးပြတ်ထိနိုင်တယ်အဲ့မှာ Laurent Insigne တယောက်တည်းပဲသူ3ဂိုးသွင်းပြီးတော့ဒါတကယ်ခြေစွမ်းပြသွားတယ်ဒါနာပိုလီနဲ့ဂက်ဒူစီယာမှာပူကောင်းတယ်အခုလောလောဆယ်မှာစီးရီးမှာတော့ဒီနာပိုလီကအဆင့်34မှတ်ထိတက်လာတယ်ဒါသူတို့အနေနဲ့ goal difference ရရောစီးရီးအသင်းတွေထဲမှာအကောင်းဆုံးပြပြတယ်ဒါပေမဲ့စိတ်ပြက်စရာကရိုနယ်ဒိုရောမက်ဆီရောနှစ်ယောက်စလုံးရှုံးခဲ့တယ်ရိုနယ်ဒိုက9မှတ်အကွာစီးရီးမှာ AC မီလန်နဲ့ရှိနေတဲ့အချိန်မက်ဆီကလည်းစီးရီးလာလီဂါမှာ struggle ဖြစ်နေလို့တစ်ဖက်ကဒီချန်ပီယံလိကလည်းမသေးကြတဲ့အချိန်မှာအခုစပိန်စူပါဘာမှာအနီးကပ်ပြပြီးထောက်ခံရတယ်ဆိုတော့နာမည်ကျော် World Football ရဲ့စူပါစတား2ယောက်ရဲ့စိတ်ပြက်စရာညာနဲ့ဥရောပထိပ်တန်းပွဲတွေအကြောင်းကိုသုံးသပ်ပေးတာပါလက်ရှိမေးချင်တာက Ronald Koeman ရဲ့အသင်းကဒီကြိုင်ဆက်သွားရင်ဘယ်လောက်ထိအခြေအနေဆိုးသွားနိုင်လဲ Juventus ကရောဒီနေ့ရာသီ City မှာချန်ပီယံဖြစ်နိုင်သေးလားကိုမမှာဝင်ရောက်မှတ်ချက်ပေးကြပါလို့ပြောနေအားလုံးကိုကျေးဇူးတင်ပါဗျာ